给这些都妈们拿家家心这啥这场的把他妈出来叫阿罗去哭家比如班干他妈的大哥有一把一比如班干他妈的大哥请他把一比如班干他妈的大哥严冬家把你给姑阿姨的意料不可理的悠悠不可理的妈拿下家吧ဒီကနေ့1363ခုဒုတိယဝါဆိုလာပြည်နေပေါ့2000တခုနှစ်ရဲ့ရှစ်လပိုင်းအလေးရနေဖြစ်ပါတယ်ခင်ဗျာဒီကနေ့ကတော့ဒါဝါဆိုလာပြည်နေလို့ဆိုတဲ့အတိုင်းဗုဒ္ဓဘာသာရေးအနေနဲ့ကတော့ဗုဒ္ဓဘာသာရေးရဲ့အနေနဲ့ကတော့တော်တော်ထူးထူးခြားခြားနေတနေလို့ပြောမှာပါဘာကြီးလို့တော်တော်ထူးထူးခြားခြားနေလို့ပြောရတဲ့တော့ဆိုတော့သူတို့ဗုဒ္ဓဖရာဖရာဖြစ်ပြီးနောက်ပိုင်းသူပြန်ပြီးတော့ဒီတရားဓမ္မတွေရဲ့အကျယ်ပြန့်ဒါအချက်ဖြန့်ရမယ်အပိုင်းခြံရာတွေကိုအထက်ထပ်စီစီဝေဖန်ပြီးနောက်ပိုင်းကျတော့သူပြားဟောထွက်လာချက်ချက်ဖြန့်ဖြန့်ချက်ဖြန့်ပြီးကြည့်တော့လေအထက်ထပ်ချက်ဖြန့်ကြည့်တိုင်းလောကကြီးအတွက်ဖြင့်ဟောဒီတရားဓမ္မကောင်းနေတာမျိုးသူသိတာပေါ့နော်အဲ့ဒါကလည်းပဲသူတို့မြတ်စွာဘုရားကသူ့အတွက်တရားရှာတယ်ဆိုတာထက်ဒါတကူကောင်းအတွက်သူတရားရှာလိုက်တာမဟုတ်ဘူးတရားစရှာတယ်ဆိုတာကိုယ်တိုင်းကိုယ်ကလောကကြီးရဲ့ဒီမငြင်းမချမ်းဖြစ်နေတဲ့တူနဲ့တူอยู่ดีๆเสร็จสรรค์จ๋าล่ะโอ้ไอ้หลูเสร็จสรรค์จ๋าได้ขะเจตูก็แลกูอถิ่นด้วยกูก็แลตู่อถิ่นด้วยตู่บอมากูก็แลอเดมักกะเลตะคู่เนี่ยอไดถวาตะคู่ที่เว้ยเสร็จสรรค์กูก็แลเว้ยตู่บอมาอถิ่นด้วยพี่รออเดมักกะเลตะคู่เนี่ยเสร็จสรรค์ไอ้หลูสรอหลูเนี่ยปี้ๆบอว่าไม่เสร็จสรรค์ไงจ๋าเอ้อถ้าไอ้ที่คิดกันมาไม่หอบป่าวคู่คิดแลหลูดิလူရပြည်ဘောမဆက်ဆံနိုင်ကြပါဘူးလို့ပြောရအောင်တကယ်ကြတော့လူတွေဟာပြည်ဘောမဆက်ဆံနိုင်ကြဘူးလို့ဆိုလို့ကိုယ်မိတ်ဆွေတွေကိုကိုစဉ်းစားကြည့်လိုက်ပါလားဘယ်သူတော့ဘယ်လောက်အတိုင်းထားဆက်ဆံပေးရမလဲဘယ်သူကြတော့ဘယ်လောက်အတိုင်းထားပဲဆက်ဆံမယ်နဲ့ကိုယ်လည်းပဲကိုယ်မိတ်ဆွေတွေဒီလိုမှတ်ကြတာပဲဒီလိုပြောမစီရင်အပြည့်ဝငါဆက်ဆံနိုင်တဲ့သူငါဆက်ဆံနိုင်တဲ့သူဆိုတော့ရှားပါဘူးဒီဘက်ကတောင်ဒီလောက်ဖြစ်နေတည်တယ်ဆိုရင်ဟိုဘက်ကကတော့မပြောနဲ့တော့ရှားမှာပေါ့လူတုံးနဲ့သူဟာထိကနေဆိုအချင်းလဲထိကနေဆိုအချင်းလဲဒီဖြစ်နေမှာပေါ့လူတုံးငငယ်ကြားရတယ်လူတုံးတရားဓမ္မကိုရှင်းကတ်တဲ့တခါကြီးတယောက်ရဲ့အိမ်သူတခမကြီးပေါ့နော်အဲ့ဒီတခမကြီးဆိုလို့ရှိရင်သူ့အိမ်ကတခါကြီးရလည်းပဲအဲ့ဒီအချိန်တုန်းကစီဝါကြီးဝါတွေတက်ပြီးနေရနေပြီးတော့အလုပ်တွေလုပ်လိုက်တာနောက်ဆုံးပြီတော့သူကကြောင်စိမ့်လောကထဲမှာသွားပြီးဆက်ဆက်နေသွားပြီးတော့ကြောင်စိမ့်အလိမ်နဲ့တွေ့ပြီးတော့သူကြာလာစီဝါရီကြာစီဝါရီကြာတယ်ခင်ဗျာသူလည်းညီတိုင်းပဲဓာတ်သွေးနေတယ်လို့ပြောတယ်သူကလည်းစီဝါရီအထီးရတော်တော်နာတာကိုအလိမ်ခံရတာဆိုတော့ဓာတ်ပဲညီတိုင်းသွေးနေတယ်လို့ဒီလူကတော့တတ်ကိုပြင်မယ်ဆိုတာမျိုးနဲ့ပေါ့နော်အဲ့ဒါနဲ့သူနဲ့နှိစက်တဲ့တခါကြီးတယောက်ကနေပြီးတော့သူ့ကိုမိတ်ဆွေလည်းဖြစ်တော့ຫນွေရတာပေါ့လေတရားဘယ်လိုကြည့်ရပါဘယ်လိုရှိတယ်နဲ့အဲ့ဒီတော့ကတော့ကြောက်တင်မောတရားပါဘလို့နဲ့တခါကြီးကတော့ဓာတ်တွေ့ရတာလဲကြာသည့်သူ့ရန်သူကလည်းသူ့မျက်မှောက်မရောက်တော့သူဒါလည်းအသုံးချရဘူးပေါ့နော်ကြာတော့သူ့ဘာသာသူပြေသွားတာရဲ့တရားဓမ္မကလေးနဲ့ဖြေလို့ပြေတာရဲ့နဲ့တခါကြီးကပြေသွားပြီနဲ့တခါမှကြီးကကြတော့သူ့အခုလိုမျိုးလိုမွဲလာရတဲ့အဖြစ်ရောက်တာကိုသူတော်မကြည့်နိုင်ဘူးတော်တော်မကြည့်တတ်တာဘယ်စီရောက်သွားတော့ဆိုတော့သူ့အိမ်ခေါင်းရင်းကအိမ်တဲ့အိမ်ကမတော်တဆရေကလေးတွန်နေဆိုရင်လည်းပဲသူ့အိမ်ကိုလုပ်ပြီးအဲ့တော့အဲ့ဒါမျိုးတွေကအခုခေတ်ထိတာဟုတ်မှဒါမန္တလေးရဲ့မြို့တော်ကြီးပေါ်မှာနော်အဲ့ဒါတောင်ဖြစ်နေသေးတယ်လို့ဆိုတော့ဖို့ရှင်းပွင့်တနည်းအားဖြင့်ဘယ်လိုများနေလိမ့်မလဲပေါ့တယောက်နဲ့တယောက်အစွန်းနေနဲ့ထက်ပြီးကြတာဒီစားကြတာဒီမဆာကြတာဒီအပိုင်းနေပေါ့နော်
ဒါသိချင်ရှားတဲ့အရာလေးတစ်ခုမှပြောတော့ပါအခုလဲအဲ့ဒါလိုရှိချင်ရှိနေမှာပါပဲအဲ့ဒါလိုအတိမဟုတ်အောင်တော့တောင်မှတကယ်လူတွေကတော့ရှင်တူတူကိုကိုသူမြို့ကိုကဲမင်းငါချင်းငါနဲ့ဆက်လင်းလို့ပြီးကျင်တာတွေအကုန်ပြီးရောလို့မပေးဘူးခွဲဖွင့်ပေးတာနော် ပြောနေတယ်အောင်မိတ်ဆွေဖြစ်ကြတယ်ဆိုတာအကုန်လုံးသိလိုက်ကြမှာမဟုတ်ဘူးသူတီးခွင့်ပေးသလောက်ကလေးကိုသိရတာကိုယ်လည်းတို့ကနေအကုန်မိတ်ဆွေဖြစ်တာမဟုတ်ဘူးကိုကတို့ကိုတီးခွင့်ပေးသလောက်ကလေးတော်ရုံတိုင်ရုံလေးလောက်ပေါ့ဗျာအဲ့ဒါလိုလေးအတိမေးကြတာအဲ့တော့လူတွေကပြောမှဆိုမယင်းလို့ပြောကြတယ်မယင်းဘူးအဲ့လိုမျိုးရှိတယ်ဗျာဒါကိုဒီတဲ့ကြမ်းကြမ်းရမ်းစကားလုံးနဲ့ပြောမှဆိုရ
လို့ပြောရမယ်ပုံရှိတာပေါ့ဗျာအဲ့လိုရိုင်းကြီးစီတည်တာလို့ဆိုတဲ့စကားဘလောက်လုံလောက်တဲ့စကားလုံးနဲ့ပြောရမယ်မသိဘူးရိုင်းတော့တော့ရိုင်းနေသေးတာဗျာအဲ့လိုရိုင်းနေသေးတာဖြစ်တဲ့အတွက်လူတွေဟာလူတကယ်ကြောက်ရတာပဲတစီကိုမကြောက်ကြဘူးမဟုတ်ပါဘူးတစီတဲ့လူပိုကြောက်တယ်နော်ဒါကမဟုတ်ဘူးလို့ပြောမှာပေါ့အဲဒါဒီဘက်ကြည့်တော့ဒီလိုရှိနေသေးတဲ့စင်တော့သူတို့ဖះလက်ထက်ကခစ်ကတော့ဘယ်လိုနေမလဲလို့ဆိုတော့ဖះသူရှင်ရှင်လှုပ်ပြီးအုပ်ချုပ်နေရပြီမယ်သူအုပ်ချုပ်မှုအောင်မှရှိနေတဲ့လူတွေကအဲ့လိုမျိုးတွေလူဖြစ်နေတာတွေ့ရတော့အာလူလောက်ကကြီးတာကြီးငွေသူကတော့တင့်တင့်နဲ့ရှင်ရှင်တော့ညာလဲရှိတယ်သူဆိုတော့သူတာကြီးငွေတာပေါ့လူလောက်ကကြီးအဲ့ဒီမပြောတဲ့နေရာမျိုးဖြစ်တဲ့ရှင်ရှင်နေရာကိုခင်ဗျားတို့ကြုတ်လို့သွားထည့်ထားလဲသူ့လိုစဉ်းစားမိရင်သူတို့လည်းပြောမှာမဟုတ်ဘူးခင်ဗျားတို့လည်းပြောမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့လူတွေကအစုပ်ပလုတ်လူတွေဖြစ်နေတာပါဒီအစုပ်ပလုတ်လူတွေကိုခြံရံပြီးတကယ်လားကိုကလူကြီးလူကောင်းကြီးလောက်ပါလို့ဆိုရင်ချက်ကြာကြီးပဲတိတတ်တဲ့သူတယောက်အနေနဲ့ဖြစ်ဘယ်လုံနိုင်မှာလဲပေါ့အဲ့ဒါလိုပဲတိတတ်ထလည်းပဲသူအဲ့ဒီလိုမျိုးလိုလူလောကကြီးရဲ့အစုပ်ပလုတ်ဖြစ်နေတဲ့အနေအထားမျိုးကိုသူမြင်နေကြအဲ့ဒါမျိုးကိုကျွတ်တို့တကာတော်မတွေမြင်ကြပါသည်มีไหนจ๋าบาดีเนี่ยโดดๆจุตุเลยใส่ท่าเลยอ่ะจุตุเลยเตียฮ้อท้ายหลูๆดีป้ายหมู่กูตัดเนี่ยสกะลงนี้เนี่ยก็เปล่าว่ะเสียเออหนูชื่อแหละปุ๋มชื่อแหละไอ้ตัวโซรอแม้ตะอู้ตะอู้ตะคาเรไม่เจี๋ยมิเสียสกะลงนี้เนี่ยโทไล่ตาหนูดิตะอู้ตะอู้ไม่เจี๋ยมิเสียสกะลงนี้เนี่ยอโทขันเลยอ่ะหนูดิเออไอ้ตัวหนูดิแล้วเว้ยจုံจ๋าแหละปุ๋มชื่อเลยล่ะคือโซรอแล้วเว้ยအဲသူ့လမ်းကလေးနဲ့ပဲသူ့သွားပြီးတော့လမ်းနည်းနည်းကလေးမှမမှောက်တတိကလေးချပြီးတော့ပဲစကားသမီးပြောဆိုပြီးတော့နေထိုင်ဆက်ဆံနေကြရတဲ့ပုံရှိလေတာဟင်လොမြောက်နယ်မြေကလေးလိုလိုစိတ်ထဲထားပြီးတော့ဒီနေရာရောက်တဲ့စဉ်ကိုပဲလုံးဝလွတ်လပ်တဲ့လူတွေဖြစ်နေဖြစ်နေကြစီချင်တယ်အာအဲ့လိုလေအဲ့လိုလေညတောင်တိတ်ဖြစ်တဲ့ပုံမရှိဘူးဗျယောက်ကိုယောက်ထိကြပါကြအဲ့ဒါလိုပေါ့လေမားတော့လေမားတဲ့သူကတော့မားမှာပေါ့ဗျာ။ဘွာခတ်တာဟာအကြီးဆုံးအဓိပ္ပာယ်လို့တောင်ပြောရမလို့ပဲဒါ။အဲ့ဒီဘွာခတ်တဲ့လူကိုတရားကျင့်တဲ့လူကိုပြော။တခါမှဘွာမခတ်ဘူးလို့ဆိုတဲ့သူကိုတရားမကျင့်တဲ့လူလို့ဒီလိုပြောရင်တောင်ကျုပ်ရှင်ဖြစ်မယ်ထင်တယ်ဗျာ။ဘူတန်းသွင်းရင်တော့ဘွာကလေးတော့ခတ်မှာဗျာနော်။အာဒေါ်ရှိပုံမှာနည်းနည်းလေးမျက်နှာညှိုးမိရင်ဖြစ်ဖြစ်စကားကလေးနည်းနည်းတူမိမယ်ဆိုရင်လင်းနေမရဆိုတူရင်လည်းတူပါပေါ့နော်ငကူအလေးတွေတိုင်းစီတူရမှာဗျာငကူအလေးတွေတိုင်းစီညိုရမှာဗျာဟုတ်ဘူးနော်အဲ့ဒီလိုပဲတူလာပြီညိုလာပြီဆိုရင်ကဲကောင်းပါဦးနော်မလားကို့လင်းမရပေါင်းတင်နေရတာနော်ကဲကြလို့စီဟာမိမကြီးဒါတော့ဘွာပဲဟာလို့နင်ခတ်ဘူးရလားအဲဘွာမခတ်ဘူးရတော့တရားမကျင့်တာကြီးဖြစ်ကြရောပါဘွာခတ်ရမှာဗျာခင်ဗျကလေးတော့မကစားဘူးလားဟုတ်ပါရဲ့ခင်ဗျာဘွားမခတ်ဘူးလားခတ်ပါတယ်အဲဒီကားလည်းမြောက်ပန်းလာလိုက်တယ်ငါလန်လိုက်တာချိုးမကြသေးဘူးလို့တင်ဘွားဟေးဘွားဘွားအဲဒီလိုမျိုးပေါ့ဗျာတော့ပေတိခဲတယ်ခေါလီလိမ့်တယ်ဒီကားလည်းကိုလိမ့်တာသိပ်ချိုးမကြသေးဘူးလို့တင်ဘွားဟေးဘွားဘွားလိမ့်ရင်းနဲ့လိမ့်တော့လက်ကတော့လွတ်သွားပြီလေလွတ်သွားပြီမလို့ငါလွတ်သေးတာမဟုတ်ဘူးဟာပေါ့လေမတော်တဆလွတ်သွားတာဒါကြောင့်ငါဘွားခတ်တယ်အဲဒီလိုမျိုးပေါ့ဗျာအခုလည်းဒီလိုပဲဗျာဘွားခတ်မှာဗျာဘွားများခတ်ပြီလို့ဆိုရင်တရားကျင့်နေပြီလို့ဒီလိုပြောရမှာဗျာဒါဥထုံးအောင်တို့ဒေါက်ကင်းတို့လည်းဒီလိုပြောရမှာပဲဗျာနော်အဲဆိုလိုတာကတော့ဘွားတော့ခတ်ကြမှာနော်အဲဘွားမခတ်ရင်တော့ဗျာတရားမကျင့်သေးဘူးလို့ပြောရမှာဘာလို့လို့တော့ဆိုရင်တရားကျင့်တာကခင်ဗျာဘ
ဘွားနဲ့သိပ်ပတ်တဲ့ဗျအဇတတရာသူ့ဘေကိုတတ်တာအဇတတသူ့ဘေတတ်ပြီးတော့တခါတဲ့နောက်တော့သူ့ဖခင်လည်းကိုးွယ်တာမဟုတ်ဘူးဗျဒေဝဒကိုးွယ်တာဒေဝဒကြီးကသေသွားရောသေသွားတဲ့အခါကျတော့သူလည်းပဲကိုးွယ်ရမယ့်ဖြစ်သွားပြီးတခါလည်းဖခင်ကြီးကိုချင်းကပ်ခြင်းနောက်တော့သူ့ဖခင်ကြီးကိုချင်းကပ်မိပါတယ်ဖခင်ကြီးစပြီးတော့ငါပုတ်ပေးတယ်ကွာဇီဝကဆိုပြီးတော့ပြောတော့ဇီဝကလည်းပုတ်ပေးတယ်အချိန်ခါကိုရွေးပြီးပို့ပေးညချိန်လေးမှာပို့ပေးညချိန်လေးမှာပို့ပေးတာမှနန်းတော်ကနေထွက်တဲ့အခါမှာအမျိုးသားတယောက်မှမပါဘူးတဲ့အမျိုးသမီးတွေကြီးတဲ့ခြံရံနဲ့ဆင်နေတဲ့တစ်ခါတည်းဖျားကြောင်သွားကြတယ်ဖျားကြောင်ကမြို့ရဲ့အရှိတ်မှာရှိသူဒိဋ္ဌိဘုတ်ကလည်းမြို့ရဲ့အရှိတ်မှာပဲရှိတဲ့ပုံပါပဲအဲဒီလိုနဲ့ဖျားကြောင်ကမြို့ရဲ့အရှိတ်ကအမ္ဘာရာမပေါ့နော်တရားဥယျာဉ်ထဲမှာဇီဝကရဲ့တရားဥယျာဉ်ထဲမှာဖျားရှိတယ်အဲ့ဒီမှာသွားပြီးတော့တခါလေညဘက်မှာသူဘာဖြောက်တော့ဆိုတော့ဘုရားနဲ့တွေ့တွေ့ချင်းမြတ်စွာဘုရားတဲ့တပည့်တော်ငယ်တဲ့အလျောက်မတိတဲ့အလျောက်တပည့်တော်အဖေကိုတပည့်တော်တတ်မိတာပေါ့တပည့်တော်တတ်မိတာကိုတော့ဖြင့်ဘွားခတ်ပါတယ်ဆိုတဲ့စကားပေါ့အဲ့ဒီလိုဟောတာတော့မဟုတ်ဘူးပေါ့ဗျာတကယ်ကတော့ဘွားခတ်လိုက်တာပဲဘုရားကိုဒီလိုဖြောက်တာဗျာစည်းစမ်းရနော်ဘွားခတ်တာလေးကဘလောက်လေးနဲ့တယ်ဆိုတဲ့အကြောင်းပေါ့ဆရာကလည်းဗာပြောလဲဆိုတော့မင်းအဖေတက်ပြီးတော့ကွာမင်းငါအခုကြမှာငါဒီလာပြီးတော့ဘွားတွေလောက်နေပါနဲ့လို့ဆိုတာမျိုးမပြောပါဘူးရာကျုပ်တို့ဖျားရတယ်ဗာပြောတယ်လေလို့ဆိုတော့ကောင်းတယ်ကွာတဲ့တို့အရိယာတို့အဆိုးဆုံးမှာပါတဲ့ကိုမပြီးတာကလေးကိုဘွားခတ်တာဟာတဲ့ကြီးပွားဖို့ပဲကွာကြီးပွားဖို့ပဲတဲ့ဆရာအဲ့လိုမျိုးလို့ဆုပေးလိုက်တာဗျာကြည့်ပါဖို့ပဲလို့အဲဒီတော့တော့ခင်ဗျားတို့လည်းငါယောက်ျားယမကြီးကွာအိမ်တော့ဦးစီးကြီးလုပ်နေပြီးတော့ငါမိမဘွားခတ်ရမယ်ဆိုရင်တော့ငါတိခါကြာကြီးရဲ့လို့ဆိုတာမျိုးလုံးရင်ကတော့သွားပြီရတာနော်မကောင်းတာကြီးဖြစ်နေမှာပဲဗျာနော်အဲမကြည့်ွားတော့ဘူးဘာလို့လို့ဆိုရင်တော့ကိုကနေပြီးတော့ကိုအမားကြီးကိုကိုကနေသိမ်းထားပြီဆိုရင်ဒီအမားကအတိုးပေးရမှာဗျာဟုတ်တော့တခါလေးမှားလို့များတော့မှားတာသိမ်းထားလို့ရှိရင်ဒီတိုင်းလေးတိုင်းကုတ်နေတယ်ငုတ်နေတယ်လို့မမှတ်နဲ့နော်အတိုးတွေတက်နေတာကြာလာအဲ့လိုအတိုးတွေတက်နေတာဆိုတော့တလဆိုရင်တော်တော်တိုးပြီတနေ့ဆိုရင်တော့တော်တော်တိုးပြီနောက်ကြရင်တော့ကိုမိဘကဟိုရှင်နင်းထားခံရတဲ့ရက်တောင်လို့ဖြစ်နေမှာပေါ့နော်ဘယ်သူ့အုံနောက်ဆိုတာဘာမှအလုပ်မလုပ်နိုင်တော့ဘူးဘာဖြစ်လို့လဲဆိုရင်တော့ကိုကပဲဘိုးလုံးနေပြီလေကြတော့တဖြည်းဖြည်းတဖြည်းဖြည်းတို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 းပြီးဘိုလုံရင်ဘိုလုံရင်ဘိုကြရင်ဘိုကြရင်နဲ့နောက်ဆုံးမိကြတော့ကိုမင်းမအုံနောက်ကအုံနောက်ကိုမရှိတော့တဲ့သူပြောက်လို့ပဲကိုကဟုတ်တယ်လို့ဆိုတဲ့အတဟာအတိုင်းလိုက်ဟုတ်မဟုတ်ရင်တော့ပြန်အထဲခံရပြီအထော်ခံရပြီဆိုတဲ့ဟာမျိုးတွေကဆိုတော့ဘယ်ကျုပ်တို့အိမ်နေပါဒီလိုတွေရဲလို့ပြောရမလို့ပဲဗျအဲ့တော့အဲ့ဒီလိုမျိုးလို့မဖြစ်ကြအောင်ကျုပ်တို့နော်လူအလေးထားလေးလုပ်ပေးကြစမ်း